mingla ba shin jama channel ga ni pyan le chu so lai par de jama channel ga ni tin set pe mae tadin cha ya re ga do sit kaung si go pyin pyin tan tan shong cha bo asean ko malaysia ga tai twon so le tadin twa san su tyan mu yugan phi ra su tyan lut daw chou ma cha na so le tadin cha ya re na tu na song ya shi thai tadin cha ya re ko tin set pe ma bae phit par de ပထမဆုံးတင်ဆက်ပေးမှာကတော့စစ်ကောင်စီကိုပြင်းပြထန်ထန်ရှုံချဖို့အာဆီယံကိုမလေးရှားကတိုက်တွန်းဆွဲသတင်းကိုတင်ဆက်ပေးမှာပါ။လေကြောင်းတိုက်ခိုက်မှုတွေနဲ့တပ်ဖြတ်မှုတွေဆက်လုပ်နေတဲ့မြန်မာစစ်တပ်ကိုပိုပြီးပြင်းပြထန်ထန်ဖြစ်တင်ရှုံချဖို့အာဆီယံဖွဲ့ဝင်နိုင်ငံတွေကိုမလေးရှားကတိုက်တွန်းကြောင်းဇူလိုင်လ12ရက်နေ့ကမလေးရှားဗနာမသတင်းဌာနကဖော်ပြပါရယ်။အာဆီယံကြေညာချက်ထဲမှာမြန်မာရေးနဲ့ပတ်သက်လို့စိုးရိမ်ပူပန်ကြောင်းပြောတာပြင်မြန်မာစစ်ကောင်စီလုပ်ရအလုံးကိုဖြစ်တင်ရှုံချဖို့လိုအပ်ကြောင်းအာဆီယံနိုင်ငံကြ合いဝန်ကြီးများညီလာခံကိုတက်ရောက်ခဲ့တဲ့မလေးရှားနိုင်ငံကြ合いဝန်ကြီးဒေါက်တာဆန်ပရီအဘဒူကာရီယာကဇူလိုင်လ12ရက်နေ့ကပြုလုပ်တဲ့သတင်းစာရှင်းလင်းပွဲမှာပြောလိုက်တာဖြစ်ပါတယ်။မြန်မာစစ်တပ်လောရက်တွေကြောင့်မြန်မာနိုင်ငံခြေအနေနဲ့စစ်ဘေးဒုက္ခသည်ပြဿနာတွေဆိုးတဲ့ဆိုးလာနေတယ်လို့သူကပြောပါတယ်။နှစ်ရက်ကြာကျင်းပခဲ့တဲ့အာဆီယံနိုင်ငံကြ合いဝင်ကြီးများအစည်းအဝေးမှာမြန်မာနိုင်ငံငြိမ်းချမ်းရေးပြင်ရဖို့အာဆီယံနိုင်ငံတွေရဲ့အကြိုးပန်းအားထုတ်မှုတွေကြောင့်ဆွေးနွေးခဲ့ကြပြီးမြန်မာရေးတွက်ထိတိဆက်ဆံမှုတွေဟာနှစ်နိုင်ငံချင်းလောက်တာမဖြစ်သင့်ပေအာဆီယံအနေနဲ့သာလုပ်သင့်ကြောင်းဆောင်ရွက်ချက်အားလုံးဟာပုံသဘောတူညီချက်၅ရဲ့ပေါ်မှာပဲအခြေခံသင့်တဲ့ကြောင်းသဘောတူခဲ့ကြလို့မလေးရှားနိုင်ငံကြ合いဝင်ကြီးကပြောခဲ့ပါတယ်။နောက်ထပ်တင်ဆက်ပေးမှာကတော့ဒေါက်ဆန်းစုကြည်အမှုယူကန်ပြည်တော်စုတရားလွှတ်တော်ချုပ်မှကြားနာဆွဲသတင်းနိုင်ငံတော်သမ္မတအဝင်းမြင့်နဲ့နိုင်ငံတော်တိုင်ပင်ခံပေါ်ကိုဒေါက်ဆန်းစုကြည်ကိုဆွဆဲထောင်ချခံတဲ့အမှုတွေတဲကရဟယင်းငားရမှုဝယ်ယူမှုနဲ့သက်ဆိုင်တဲ့အကြမ်းမှုငားမှုယူကန်တွေပြည်တော်စုတရားလွှတ်တော်ချုပ်မှဇူလိုင်လ12ရက်နေ့ကနှစ်ဖက်ကြားနာခဲ့လို့တရားရုံးနဲ့နှိစက်သူတွေကပြောပါတယ်။ဒေါက်ဆန်းစုကြည်ရှင်တွေကဆွဆဲချက်တရားဥပဒေနဲ့ကိုင်ညီမှုမရှိတဲ့အတွက်အပြစ်သက်လွှတ်ပေးဖို့ရှောက်လဲခဲ့ပြီးစစ်ကောင်စီဘက်ကလည်းလွှတ်မပေးသင့်ကြောင်းရှောက်လဲခဲ့ကြပါတယ်။ဒီမှုတွေကကယ်ဆယ်ရေးလုပ်ငန်းတွေလုပ်ဖို့အတွက် LDP ဆိုရက်ကရဟယင်းတင်တစီဝယ်ယူငားရနာနဲ့ပြုတ်ပြင်ထိမ့်သိမ်းခဲ့တဲ့ကိစ္စတွေမှာအကြမ်းလိုက်စားမှုတွေရှိခဲ့လို့စစ်ကောင်စီကစွပ်စွဲခဲ့တာဖြစ်ပြီးဒီမှု၅ခုတည်း2022ခုနှစ်ဒီဇင်ဘာလ30ရက်နေ့က2009ချမှတ်ခံထားရတာပါ။သမရအဝင်းမြင့်နဲ့ဒေါက်ဆန်းစုကြည်တို့ကတော့အပြစ်မရှိတဲ့အနေပြီးတော့ချုပ်ထောင်တွင်တရားရုံးမှာဒီမှုတွေနဲ့ပတ်သက်လို့ရုံးထုတ်စစ်ဆေးခြင်းကိုပိုင်းထွက်ဆိုထားပါတယ်။စစ်ကောင်စီလက်ထက်မှာဒုတိယသမရဆက်ဖြစ်နေသူဘူဟင်နီဘန်ထရူကလည်းဒေါက်ဆန်းစုကြည်နဲ့အဝင်းမြင့်တို့ကစီမင်းစည်းကမ်းတွေတိုင်းဆောင်ရွက်ခဲ့ရလို့တက်တွေထွက်ဆိုခဲ့ပါတယ်။ဝင်းမြင့်နဲ့ဒေါက်ဆန်းစုကြည်ဆွဆဲထောင်ချခံတဲ့အမှုတွေကအယူခံနဲ့အထူးယူခံတက်ထားတဲ့နောက်ထပ်အမှုတချို့ကိုလည်းလာမယ့်ဇူလိုင်လ18ရက်နေ့မှာပြည်သူ့တရားလွှတ်တော်ချုပ်မှာပဲဆက်လက်ကြားနာဖို့ရှိနေပါတယ်။အယူခံနဲ့အထူးယူခံတက်နေရတဲ့အမှုတွေနဲ့ပတ်သက်လို့ကာကံရှင်အမှုတွေနဲ့ဆွေးနွေးဖို့လိုအပ်တာကြောင့်ရှင်းနေဖွဲ့ကဒေါက်ဆန်းစုကြည်သမရအဝင်းမြင့်နဲ့လူချင်းတွဲဆောင်ခွင့်တောင်းထားပေမဲ့စစ်ကောင်စီဘက်ကခွင့်ပြုတာမျိုးမရှိသေးပါဘူး။အသက်88နှစ်အရွယ်ဒေါက်ဆန်းစုကြည်ဟာစစ်ကောင်စီဆွဆွဲထားတဲ့အမှု19ခုအတွက်နေပြည်တော်ချုပ်ထောင်ထဲကတည်ထောင်ဆောင်တစ်ခုမှာ1033နှစ်ကြာခံနေရပါတယ်။အသက်82နှစ်အရွယ်နိုင်ငံတော်သမ္မတအဝင်းမြင့်ကတော့စစ်ကောင်စီတပ်ကဆွဆွဲထားတဲ့အမှုပေါင်း10ခုအတွက်1022နှစ်ချမှတ်ခံတမ်းရပြီးဘကိုးတိုင်းတိုင်ကိုကျင်းထောင်မှာဖမ်းဆီးထိန်းသိမ်းခံတမ်းရပါတယ်ရှင်။ဆက်လက်ပြီးဒေါက်ဆန်းစုကြည်နဲ့ထိုင်းနိုင်ငံခြားရေးဝန်ကြီးရဲ့ဆွေးနွေးချက်တွေကိုမသိရကြောင်းစစ်ကောင်စီပြောဆွဲတဲ့စစ်အုပ်စုကကျင်းကြထားတဲ့ဒေါက်ဆန်းစုကြည်နဲ့ထိုင်းနိုင်ငံခြားရေးဝန်ကြီးတို့ဟာတည်ထောင်တွေ့ဆုံခဲ့ကြရလို့စစ်ကောင်စီပြောခွင့်ရဖို့ကိုဘိုးချုပ်ဆောင်မင်းထွန်းကပြောလာပေမဲ့ဆွေးနွေးခဲ့အကြောင်းအရာတွေကိုတော့မသိဘူးလို့ဆိုပါတယ်။ထိုင်းနိုင်ငံကြ合いဝင်ကြီးကသူ့ရဲ့နေပြည်တော်ခီးစဉ်တွင်ဒေါက်ဆန်းစုကြည်နဲ့တွေ့ဆုံဆွေးနွေးခဲ့လို့မတရားထုတ်ပြောခဲ့ပြီးဒါဟာဖြစ်နိုင်တဲ့အခြေအနေရှိမရှိအငင်းပွားမှုတွေရှိနေချိန်မှာစစ်ကောင်စီကစစ်တပ်ပိုင်းမြောက်ဒီရုတ်တံကနေအခုလိုထုတ်ပြောလာတာဖြစ်ပါတယ်။တွေ့ဆုံခြင်းကတနိုင်းခွန်းနီးပါးလောက်တော့ကြာမြင့်နေတယောက်ချင်းလွတ်လွတ်လပ်လပ်တွေ့ဆုံနေထိုင်းနိုင်ငံကြ合いဝင်ကြီးနဲ့သူဆွေးနွေးချင်တာကိုလွတ်လွတ်လပ်လပ်ဆွေးနွေးခဲ့တာဖြစ်ပါတယ်။တယောက်ချင်းတွေ့ရဖြစ်တဲ့အတွက်ဆွေးနွေးချက်တွေကိုအသေးစိတ်မသိရှိဘူးလို့စစ်ကောင်စီပြောခွင့်ရကဆိုပါတယ်။ထိုင်းနိုင်ငံဒုတိယဝန်ကြီးချုပ်လည်းဖြစ်နိုင်ငံခြားရေးဝန်ကြီးလည်းဖြစ်တဲ့ဒေါ်ပရာမီဝန်တိုင်းဟာအာဆီယံနိုင်ငံခြားရေးဝန်ကြီးများအစည်းအဝေးမတိုင်မီရပ်ပိုင်းလိုမှာနေပြည်တော်ကိုတိတ်တဆိတ်လာရောက်ခဲ့ပြီးဒီခီးစဉ်ကိုနိုင်ငံတော်ဝန်ရှိသူတွေကလှည့်ဝတ်ထားခဲ့ပါတယ်။အဲဒီနောက်မနေ့ကအင်ဒိုနီးရှားနိုင်ငံမှာကျင်းပတဲ့အာဆီယံနိုင်ငံခြားရေးဝန်ကြီးများအစည်းအဝေးမှာတော့ဒွန်ကသူဟာဒေါက်ဆန်းစုကြည်နဲ့နေပြည်တော်မှာတွေ့ဆုံဆွေးနွေးခဲ့ကြောင်းသိပေးခဲ့ပါတယ်။ဒီတွေ့ဆုံဆွေးနွေးမှုတွင်ဒေါက်ဆန်းစုကြည်ကလက်ရှိပြဿနာတွေကိုတွေ့ဆုံဆွေးနွေးဖြင့်ရှာဖို့လူလာကြောင်ပြောခဲ့လို့လည်းထိုင်းနိုင်ငံခြားရေးဝန်ကြီးကဆိုပါတယ်။ဒါပေမဲ့သူရဲ့ထုတ်ပေါ်ပြောဆိုချက်ဟာလိမ့်လည်းဖန်တီးထားတဲ့သတင်းစကားလည်းဖြစ်နိုင်ကြောင်းရှုမြင်သုံးသပ်မှုတွေရှိနေပြီး NUG အပါဝင်ဒေါ်လင်းအင်အားစုတွေကလည်းတပ်ဖက်တွေကအခုလိုထုတ်ပေါ်ပြောဆိုလိုက်တဲ့သတင်းစကားကိုလက်မခံနိုင်ကြောင်းတုံ့ပြန်ထားပါတယ်။သူကိုယ်တိုင်ရဲ့ထုတ်ပေါ်ပြောဆိုချက်နဲ့စစ်ကောင်စီရဲ့အတိပြုချက်တွေအရထိုင်းနိုင်ငံခြားရေးဝန်ကြီးဟာပြီးခဲ့တဲ့နှစ်နှစ်ခွဲနီးပါးကာလအတွင်းအတိုင်းပင်ခံပုဂ္ဂိုလ်ဒေါက်ဆန်းစုကြည်နဲ့တွေ့ခွင့်ရတဲ့ပထမဆုံးနိုင်ငံတကာအတန်တမန်တဦးဖြစ်လာပါတယ်။ဒီမတိုင်မီကကုလသမဂ္ဂရဲ့မြန်မာရေးထူးကိုယ်စားလှယ်အာဆီယံမြန်မာရေးထူးကိုယ်စားလှယ်တွေပါဝင်ဒေါက်ဆန်းစုကြည်နဲ့တွေ့ဖို့တောင်းဆိုရဲ့နိုင်ငံတကာတန်တမန်တွေအားလုံးကိုစစ်ကောင်စီကအကြောင်းမျိုးမျိုးပြတားဆီးခဲ့ပါတယ်။တိုင်းနိုင်ငံခြားရေးဝန်ကြီးအခုလိုဒေါက်ဆန်းစုကြည်နဲ့တွေ့ခဲ့ကြအောင်ထုတ်မပြောမီပြီးခဲ့တဲ့ဇွန်လတွင်ကစစ်ကောင်စီနိုင်ငံခြားရေးဝန်ကြီးကိုဖိတ်ခေါ်ပြီးဘန်ကောက်မှာမြန်မာရေးစနစ်ဘက်တွေဥဆောင်လုပ်ခဲ့ရကြောင်းဝေဖန်ခံခဲ့ရပါသေးရဲ့ရှင်။နောက်ထပ်တင်ဆက်ပေးမှာကတော့မော်လမြိုင်ရေတဝဲပြည်တော်စုလမ်းပိုင်းကို KNL PDF ပူပေါင်းတပ်ဖွဲ့ကလုံခြုံရေးယူကစစ်ဆေးမှုများပြုလုပ်ဆွဲတဲ့မော်လမြိုင်ရေတဝဲအမှတ်10ပြည်တော်စုလမ်းပိုင်းကို KNL PDF ပူပေါင်းတပ်ဖွဲ့ကလုံခြုံရေးယူကစစ်ဆေးမှုများပြုလုပ်ခဲ့ကြောင်းထောင်ပိုင်းစစ်ဒေသကွယ်အမှတ်3ဒုစစ်စင်ရေးမှုရုံးမှတာဝန်ရှိသူတို့ကပြောဆိုပါရ
ယနေ့ဇူလိုင်လ23ရက်နနက်9:40မိနစ်မှာစတင်ကနနက်7:00အထိပြည်ထောင်စုလမ်းမကြီးတလျှောက်လုံခြုံရေးယူကားစစ်ဆေးမှုများလှုပ်ဆောင်ခဲ့ပြီးခီးသွွားပြည်သူတွေဘက်ကလည်းအပြည့်အဝပူပေါင်းဆောင်ရွက်ခဲ့ကြောင်းသိရပါတယ်။ရင်းစစ်ဆေးမှုများကိုဇွန်လ15ရက်နေ့ကစတင်က KNL PDF ပူပေါင်းတပ်ဖွဲ့ကနေ့စဉ်ဆောင်ရွက်လျက်ရှိကြောင်းကျန်းဖက်စစ်တပ်လက်အောက်ကတရင်တပ်ဖွဲ့များအရက်သားကားဖြင့်ခီးသည်တင်ကားများကိုတုံ့ပြုပြီးနနက်ကဲနေပါဝင်စစ်ရာတိုးချဲ့တာတွေဆောင်ရွက်နေသည့်အတွက်မော်လမြိုင်မှုတုံရေးတန်းဖြူစီရဲ့တဝဲမြိတ်လန်းပိုင်ကိုစစ်ဆေးလျက်ရှိကြောင်းသိရပါတယ်။အဆိုပါလိုင်းပိုင်းကိုဖြတ်တန်းသွားလာမည်မတော်ရင်များနေဖြင့်စစ်တပ်နှင့်ပတ်သက်သည့်လူများပစ္စည်းများတင်ဆောင်ခြင်းမျိုးမပြုလုပ်ရန်ပြည်သူများနေဖြင့်စစ်တပ်ရင်များနေလိုက်ပါစီနေခြင်းမပြုလုပ်ရန်နှင့်တခြားတိုင်းသာလက်နက်ကိုင်ဖွဲ့များကအုံပြုတဲ့ရှင်များနေဖြင့်လည်းပူပေါင်းတပ်ဖွဲ့ဝင်များစစ်ဆေးသည့်ကကြီးပြူစွာစစ်ဆေးကံထပ်မံတိုက်တွန်းအကြောင်းတောင်ပိုင်းစစ်တေသစစ်တေသခွဲအမှတ်တော်ဒုစစ်စင်ရေးမှူးရုံးကထုတ်ပြန်ထားပါတယ်ရှင်ဆလပီယောဖောင်ဆောင်ကြောက်ပန်းညူရကိုစစ်တပ်ကတိုက်လင်းဖြစ်ပေါင်းကျဲမှုပြည်သူနယ်ဥဒဏ်ရာရပြီးဖောင်ချစ်ချောင်းနေနေများပြက်စီဆိုတဲ့တွင်ကင်းနီကရပြည်နယ်ဖောင်ဆောင်မြို့နယ်ကြောက်ပန်းညူကျဲရကိုကျန်းဖတ်စစ်တပ်ကတိုက်လင်းဖြစ်ပေါင်းကျဲတိုက်ခိုက်ရပြည်သူနယ်အပြင်ထံဒဏ်ရာရရှိပြီးဖောင်ချစ်ချောင်းဖျားစီတီများကားဆိုင်ကနေနေများမီးလောင်ထိခိုက်ပျက်စီးခဲ့ကြောင်းကင်းနီ generation yet မှတာဝန်ရှိသူတို့ကပြောကြားပါသည်ရမနေ့ဇူလိုင်လ12ရက်ညနေ 9:00 မိနစ်40ခန်းကဖားဆောင်မြို့နယ်ကြောက်ပန်းညူကျေးရွာကိုကျန်းဖက်စစ်တပ်ကတိုက်ပွဲဖြစ်ပွားခြင်းမရှိဘဲတိုက်လေဖြစ်တမင်သက်သက်ပုံကျဲတိုက်ခိုက်ရာဖုံးကြီးကျောင်းနေနေများကိုပြန်လာကြည့်သူပြည်သူနှောင်းအပြင်းထန်ထိခိုက်ဒဏ်ရာရရှိကဖုံးကြီးကျောင်းတကြောင်ဖုံးကြီးကျောင်းတွင်ရှိပြားစီသည့်များကားဆိုင်ကများနှင့်ဖုံးကြီးကျောင်းနေရှင်တွေများထိခိုက်ပျက်စီးခဲ့ကြောင်းသိရပါသည်အရင်ကတန်လင်းတရားပင်မှာတိုက်ပွဲဖြစ်တာရှိရဲအဲ့ဒီရွာနာမှာအဲ့ဒါကြောင့်နီးနားရွာတွေကိုလိုက်မဲပြီးပုံကျဲနေတဲ့သဘောအရင်ရွာကအကုန်ဆစ်ရှောင်းနေကြရတဲ့အခုလာကျဲချိန်မှာဖုံးကြီးကျောင်းနဲ့နေနေကိုပြန်ကြည့်ရပြည်သူနှောက်ထိခိုက်တယ်။တရားပြင်းထန်တယ်လို့ပြောတဲ့ဖုံးကြက်ခံရဖုံးကြီးကျောင်းကအကြီးကြီးပဲဖုံးကြီးကျောင်းကိုတမင်တိတိနဲ့ကျဲသွားတာအဲ့ဒီကျောင်းထဲမှာဆိုင်ကယ်တွေကားတွေကုန်ပါတာမိလောက်သွားနေတာကလည်းဖုံးကြီးကျောင်းပဲဟုတ်ကင်းနေ generation ရဲ့မှာတာဝန်ရှိသူတက်ကပြောကြပါတယ်။အခုတင်ပြသွားမယ့်တဲ့အကြောင်းအရာကမြန်မြူနယ်မှာစစ်တပ်ကိကကားတစ်စီးကိုဝိုင်းဝန်းပစ်ခတ်မှုပြည်သူလူသေဆုံးနာရီကားကိုလုံခြုံရေးယူပေးတဲ့စစ်ကောင်စီတပ်သားများကိုပစ်ခတ်တက်ခိုက်တဲ့ဆိုတဲ့တဲ့အကြောင်းအရာကိုတင်ပြပေးသွားပါမယ်။မကွေတိုင်းမြန်မြို့နယ်မြန်မြို့အနောက်ဘက်ရှိကားလမ်းပေါ်မှာတက်ဆွဲထားတဲ့ကုဆောင်ကိရှိအကြံဖက်စစ်သားများကကားတစ်စီးကိုဝိုင်းဝန်းပစ်ခတ်ခဲ့ရမှာပြည်သူလူထုဆုံးခဲ့ကြောင်းမြန်ဘက်ကပါမတာဝန်ရှိသူတို့ကရန်ကုန်ခေတ္တတည်ထောင်ဌာနထံသို့ပြောပါရယ်ဇူလိုင်လ17ရက်နေ့ညနေ 6:00 မိနစ်40ခန့်ကမြန်မြို့အနောက်ဘက်ကားလမ်းမပေါ်သို့လမ်းမပြေရောက်ရှိလာတဲ့မော်တော်ယာဉ်တစ်စီးကိုအကြံဖက်စစ်သားရဲ့ကုဆောင်ကိရှိစစ်သားရဲ့ပြူစော်ဒီများမှဝိုင်းဝန်းပစ်ခတ်ခဲ့ရာကြောင်းပြည်သူလူထုဆုံးခဲ့ရကြောင်းသိရပါရယ်အစိုးရတည်ဆုံသွားတဲ့ပြည်သူ့နှုတ်ဦးရဲ့ရုပ်အလောင်းကိုအကျန်းဖက်စစ်တပ်ကတည်ဆောင်ရင်မြန်မြို့အတွင်မှာနိုင်ရီကုညီမှုအတင်းကားကိုအုံပြုပြီးအကျန်းဖက်စစ်သားရဲ့ပြူစော်ရီများချင်ရင်ကလာရောက်တည်ဆောင်စီမှာမြန်မြို့နယ်ပကပတပ်ဖွဲ့ဝင်များကလက်နက်ငယ်များနဲ့အနီးကပစ်ခတ်တက်ခိုက်ခဲ့ရမှာအပြန်လန်ပစ်ခတ်မှု15မိနစ်ခန့်ဖြစ်ခဲ့ပြီးအကျန်းဖက်စစ်သားတူရဲတူကြည်ထမင်ကသုံးမင်းဆိုင်ကဲနဲ့မြန်မြို့စီယုံတို့တည်ဆောင်သွားကြောင်းတည်ဆုံမှုရှိမရှိကိုအတိမပြုနိုင်သေးကြောင်းမြန်ပကပမှပြောဆိုထားပါတယ်အစိုးရကျန်းဖက်စစ်သားများကိုမြန်ပကပတိုင်ရင်တက်ခွေ3တက်ခွေ4ရှိတက်စိတ်များမှာပြစ်ခတ်တိုက်ခိုက်ခြင်းဖြစ်ကြောင်းသိရှိရပါသည်